မြမမီရဲ့ဒါလုပ်ငန်းကလက်မှတ်စစ်ဝန်ထမ်းတွေရဲ့အကြောင်းကိုရုပ်သံမှတ်တမ်းအနေနဲ့ရှုစားကြရမှာဖြစ်ပါတယ်ရှင်ကျွန်တော်မမီဒါမန်နေဂျာသားလာရေးတိုင်းမခွနဲ့ရန်ကုန်ကို29 23ရက်6လ80ခုမှာဝင်ရောက်လာခဲ့ပါတယ်။ယာဒူကတော့တန်ရှင်းရေးဖြစ်နေဝင်ရောက်လာတာပါ။အဲ့ရမှာစိတ်ဂိတ်ဆောက်ပြီးဘူရာလုနေပြီးအဆောင်ကျက်ပြီးတော့လက်ထောက်အဆောင်မူကအဆောင်မူကလက်မစစ်ပေါ်အောင်လက်မစစ်နေပေါ်အောင်ပြောင်းလာပြီးတော့အခုလက်မစစ်တင်းနဲ့ကျွန်တော်နေ့20ပေါင်းကျင်တော့ရှိနေပါတယ်လက်မစစ်တက်ကိုကျွန်တော်တို့ယထာလက်မစစ်တယောက်ဖြစ်ဖို့တကူအရင်ဆုံးလက်မစစ်မဖြစ်ခင်မှာလက်မသိန်းပေါ်ကရှိပါတယ်ကျွန်တော်တို့ဝင်နှန်းငယ်ဘောကနေပြီးတော့လက်မသိန်းဆိုတဲ့ဆံမွဲကိုဖြည့်ရပါတယ်။မိတိလာမှာတင်နှန်း4လတက်ရပါတယ်။အဲ့ရတက်လာပြီးတော့မှလက်မစစ်ခွင့် certificate ရတော့မှလက်မသိန်းဘောကိုရောက်ပြီးတော့မှလက်မစစ်ကိုလက်မသိန်းကနေဖြည့်ယူရပါတယ်။အဲ့တော့မှလက်မစစ်နှစ်ဆိုတာဖြစ်ပါတယ်။နှစ်ကနေတက်ကိုဖြည့်ယူရပါတယ်။ဒီတော့လက်မလေးနဲ့ပုံလေးထုတ်တော့ပြပါခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။လက်မလေးကပုံလေးထုတ်ကြပါခင်ဗျာ။ဟောဒီလိုကြီးပါလေ။လက်မစစ်တယောက်ကကျွန်တော်မနေ့မိုးလင်းနေတယ်ယထာဆထွက်တာတွေမျိုးပဲထားတွေကိုကျွန်တော်အရင်ဆုံးစပြီးခေါင်းယထာဆလိုက်ရပါတယ်မနေ့၄နိုင်ရဲ့အေးအားထားရပါတယ်၄နိုင်ရဲ့နေပြီးညယထာသိမ်းတဲ့အထိကိုကျွန်တော်တာဝန်ထမ်းဆောင်ရပါတယ်ရက်ကတော့ကျွန်တော်နားရဲမရှိအောင်နေတိုင်းလို့လှုပ်ဆင်းရပါတယ်ခင်ဗျကျွန်တော်မှစနေနေ့ဝင်လည်းမရှိရုံးပေးလည်းမရှိပါဘူးတတ်မှတ်တဲ့ဂျူတွေဒီတိုင်းသွားနေတာ rotate လောသွားနေတာပါကျွန်တော်မှနားရဲစနေနေ့ဝင်ဆိုလည်းမရှိပါဘူးလားပြမရှိဘူးလားွယ်မရှိဘူးကျွန်တော်ရောက်ရောက်ရုံးပေးကြီးတွေမှလည်းကျွန်တော်တာဝန်ထမ်းဆောင်နေရပါတယ်ကျွန်တော်တို့ကတော့နေသူကမျိုးပဲထားမှာခီးစင်နဲ့ထုတ်တမ်းမြက်တော်နေရတဲ့လူတန်းသားဖြစ်သွားပြီလေခီးတဲ့ကိုကျွန်တော်တတ်နိုင်တော့ဝင်ဆောင်မှုပေးမယ်ခီးတဲ့ဟိုခုနကဒဏ်ရာရတဲ့ခံမျိုးတွေမှာခီးတဲ့စိတ်ပန်းဆိုင်အထိကိမ်မှုတွေတော့ရှိပါတယ်ဒါမဲ့ကျွန်တော်အတိုက်နိုင်ဆုံးကျွန်တော်ဝင်အလုပ်ပေါ်မှာနှိမ့်မြုပ်ပြီးတော့ကျွန်တော်ခီးတဲ့ဝင်ဆောင်မှုပေးနေပါတယ်ရန်ကုန်ပဲခူးရတာလိုက်ခဲ့ဘူးပါလေအမှန်ငါးဆန်ရတာကိုလိုက်ချိန်မှာကျွန်တော်လက်မစစ်နေတလန့်နဲ့ဟိုအသက်ရှူကြက်တာပေါ့ကျွန်တော်ခဏနားပြီးတော့အပေါ်မှာပါလာတဲ့ခီးစည်တွေရဲ့ခီးစည်တွေဝမ်းပြီးတော့ကျွန်တော်ကိုယ်နဲ့လက်မစစ်နေချိန်မှာလည်းခီးစည်နဲ့ကို့မောင်နှမနေလို့ကျွန်တော်ဆက်ဆံတွေ့အောင်သူတို့မှပါလာတဲ့ရှူစည်းတို့ဘာလို့လဲကျွန်တော်ဥစားဖြစ်တယ်ကျွန်တော်အဆင်ပြေသွားပါတယ်အဓိကတော့ပါလာတဲ့ခီးစည်ကကိုယ့်ရဲ့ထမင်းရှင်မှလို့ကျွန်တော်သတ်မှတ်ထားပါတယ်ကျွန်တော်ခံယူချက်ပါရထားဝတ်တက်လာတယ်ခုနှစ်သားမျိုးစိတ်ချမ်းသာကြီးကိုကြမ်းမှလည်းပြည့်စုံပါစေလို့ကျွန်တော်ရင်ဆုတောင်းပါတယ်သူတို့စီးမှကျွန်တော်တို့ကလာခရရမှာလေခီးတွေတွေကိုကျွန်တော်အတက်နိုင်ဆုံးမောင်မားလိုညီကိုလိုဆက်ဆံပြီးတော့စီးလက်မစစ်တွေကျွန်တော်အများကြီးဆင်ပြီးပါတယ်လက်မစစ်နေဖြစ်ဖြစ်ချင်းကျွန်တော်သားလေးအိမ်မှာဆိုင်ငယ်အက်ဆီဒင့်ဖြစ်တယ်လို့ကြားတော့ရောင်စည်းကိုတင်ရတဲ့အချိန်မှာကျွန်တော်အဲ့အချိန်မှာကြိုက်ကြီးကိုရောက်နေပါတယ်။ရထားတောင်းဝင်တယ်။ကျွန်တော်ချက်ချင်းပြန်လာလို့မရဘူး။ကျွန်တော်အမှတ်80စုံရထားကိုပြည်သာရောတာရောရထားကိုယူရမယ့်အတွက်ကြောင့်ကျွန်တော်အဲ့အချိန်ချင်းမှာပဲပြန်လာတွေ့ရောင်စည်းကိုကျွန်တော်ညတနင်္လာနေ့မှရောက်ပါတယ်။အဲ့အချိန်မှာကလေးက operation လုပ်ပြီးရောပါပြီ။အဲ့အတွက်ကြောင့်ချက်ချင်းတော့စိတ်ပင်ပန်းရတာပေါ့ဗျာ။ဒါပေမဲ့ဝန်ထမ်းဘောကတော့တောင်းဝင်တဲ့ဝေဒရာကိုကျွန်တော်ချိန်ပြောင်းထမ်းဆောင်ခဲ့ပါတယ်။အဲ့ဒါကျွန်တော်ဖြစ်စဉ်တစ်ခုပါ။မိပြစရာအသေးနေမှာအစည်းအဝေးခေါ်ပါတယ်ခလေးတွေကအဲ့လိုအစည်းအဝေးတွေမှာကျွန်တော်မတက်နိုင်တဲ့ခါကျွန်တော်မျိုးသမီးကိုတက်ခိုင်းရပါတယ်အဲအဲ့ဒါမျိုးကြောင့်သူတို့ပြန်လာတဲ့ခါမှာသားတွေကအဖေကိုတိုင်တက်ဖို့သူတို့ရလာတဲ့စုတွေကိုဖေရောမေရောလက်ခံဖို့အတွက်ပြောတဲ့ခါမှာကျွန်တော်စိတ်မကောင်းဖြစ်ရပါတယ်ဒါပေမဲ့ကျွန်တော်ဝင်နှန်းဖြစ်တဲ့ကြောင့်အချိန်မပေးနိုင်ဘူးလေသူတို့မိပြစရာစုပြေးဝဲခံရတော့ကျွန်တော်မတက်နိုင်ခဲ့ပါဘူးအဲ့ဒီတော့သူညုံညုံမှုခံရပါတယ်ကျွန်တော်မြန်မာမိသားနေအငိမ်းသား60ပြည့်လို့အငိမ်းသားယူသွားခဲ့လူရေးလုပ်ငန်းတွေဖြစ်တဲ့တာရေးနိုင်ရေးလုပ်ငန်းတွေလူရေးလုပ်ငန်းတွေကိုကျွန်တော်ဝင်ပြီးဥဆောင်နိုင်တဲ့လူတယောက်ဖြစ်အောင်ကျွန်တော်ကြိုးစားမှာပါကျွန်တော်လူရေးလုပ်တာအရန်ဝါသနာပါပါတယ်
ကျွန်တော်ပစ္စည်းယူသွားပြီးတော့မိသားစုတွေမရောက်ဘူးတဲ့နေရာတွေကျွန်တော်အကုန်လိုက်ပို့ဖို့အစီအစဉ်ထားပါတယ်အခုတော့ဘယ်မှလိုက်မပို့ဘူးနေရထားနဲ့အလုံးနဲ့ပဲအချိန်နေကုန်နေရတယ်ပြင်းစက်နေရတယ်ရန်ကုန်မှာနေပြီးရန်ကုန်မြို့ဖရားတွေကျွန်တော်လိုက်မပို့ဘူးနေပေါ့အချိန်မပေးနိုင်ဘူးမိသားစုတွေအဲ့လိုအသက်60ပြည့်လို့ပစ္စည်းယူသွားပြီးမိသားစုသူတို့နေချင်တဲ့သူတို့လုပ်ချင်တာကျွန်တော်လိုက်လုပ်ပေးမှာပါကိုကျွန်တော်မလုပ်ပေးနိုင်သေးပါဘူး။အဲ့ကြရင်လည်းမိသားစုကိုကျွန်တော်ကိုဘကိုကိုပဲအိမ်လေးခြံလေးနဲ့နေနေအောင်ကျွန်တော်ကြိုးစားမှာပါ။ကိုမိသားနဲ့တိုက်ဝင်နေအောင်ကျွန်တော်ကြိုးစားမှာပါ။ကလေးတွေပညာရေးအတွက်လည်းတပိုင်းစိန်ပန်းဖယ်ထားရပါတယ်။ဒီကြားမှာတာရေးနာရေးလည်းရှိတော့တာလည်းဖယ်ရသေးတယ်။ဟိုကိုဘကူမိသားစုအစဉ်ပြောင်းလို့တော့အဆအရာရာချင်းချင်းမိစားတော့တော့ပေါ့ဝန်ထမ်းပေးတဲ့လာတာနဲ့ကိုကမပူရှန်တဲ့အတွက်ကြောင့်အစဉ်ပြောင်းတော့စားရတာပါလေစခက်ခဲတော့ရှိပါတယ်စားဗီတာမင်အေးစက်နေလို့လေနေမကောင်အာဘူးဘူးဖြစ်တယ်ဖြစ်စင်မီရစားဖဲဖဲနေပြတော့သွားပြုတ်လို့ပေါ့မမမီးရမှာရှိတယ်လက်မစစ်ဝင်နှမ်းမှန်သမျှပေးရတဲ့တာဝန်ကိုသူတို့အကုန်လုံးကျေပွန်သန်းဆောင်နေရပါတယ်အခက်ခဲမျိုးစုံနဲ့ညွှန်ကြားချက်တွေကိုလိုက်နာပြီးတော့ရထားဝင်ပြဿနာမျိုးစုံကိုလည်းရှင်းနေရာသိနေရတဲ့ယူဖိနေတဲ့နိုင်ငံတော်မှာယူဖိနေတဲ့ငွေတွေကိုလည်းရသိရတဲ့ဒဏ်ကြီးတွေရအောင်ရထားချက်ပြည့်မီအောင်ရှာနေရပါတယ်ထို့အပြင်သူတို့ကရောက်တဲ့နေရာမှာသူတို့အိတ်ဆင်ရနေရာ renew ရဆောက်မရှိတဲ့အတွက်အခက်ခဲမျိုးစုံနဲ့လက်ဖေးဆိုင်ထိုင်ရောက်တဲ့နေရာမှာဘူတာမှာပဲငုတ်တို့ထိုင်ပြီးနောက်နေရထားကိုဆက်လိုက်သွားတဲ့အတွက်ကြောင့်မမမိသားဝင်နှန်းလက်မစစ်မန္တမရရဲ့ကိုစားရောက်တဲ့နေရာမှာသူတို့တဲအိတ်ဆရာနေရာခုနနားကိုစားနေရာလေးတွေအစီအပြောင်လုပ်ပေးစီခြင်းပါလေရထားလိုက်ဝင်နှန်းနေမန္တမရကိုလည်းခုံနေရာလေးတွေစီစဉ်ပေးခြင်းပါလေအကုန်လုံးကိုစားကျွန်တော်အဲ့ဒါလေးပြောခြင်းပါလေခင်ဗျာကျွန်တော်လက်ရှိမမမိသားမှာလက်မစစ်တစ်ပွားနဲ့တာဝန်ထမ်းဆောင်နေတော့ကျွန်တော်ကျင့်နေပါတယ်ဒါဖြစ်လို့ဆိုမမမိသားဝင်နှန်းတယောက်ဖြစ်ဖို့ဆိုတာလက်မစစ်တယောက်ဖြစ်ဖို့တကယ်မလွယ်ပါဘူးပြီးတော့လည်းခီးတဲ့နဲ့အညာမညာဆက်ဆံပြီးတော့ပျော်နေရတဲ့ဘဝလေးကိုကျွန်တော်အမှန်တရားကျင့်တတ်ပါတယ်ကျင့်တတ်ပါ